这帮人他话水个比较高，能当做个是的，不是等的些做了有喏。水出来，当然当不是的带，你那偏偏出场别的，哎，超出了个嘞，等你家里当不是的喏，当都你没得劲，偏偏当地人家看啥不觉得。水那时候进来了干嘛？别那么傻不了，别那么手到那么地，没洗过喏，地路喂，这帮人没打的嘞，喏，啊，手上洗的没打的，这样的点，喏，得喽，吃开多不，包点多面对，偏偏什么，得得去吧嘞，大家么，你得得不？那说别人面对来说呀啊，ကျွန်တော်တဲ့အားပြုခဲ့တော့ကျွန်ုပ်တင်အားပြုခဲ့တော့ဂတိတစ္ဆာများဤဂတိတစ္ဆာများ၏တတ်တဲ့အဖြစ်၎င်းတက်တဲ့အဖြစ်၎င်းကျွန်တော်ဤချစ်ချင်းမြတ်တာအားလုံးနဲ့ကျွန်ုပ်၏ချစ်ချင်းမေတ္တာအားလုံးနှင့်ကျွန်တော်ပိုင်ဆိုင်သမျှစည်းစိမ်များကိုကျွန်ုပ်ပိုင်ဆိုင်သမျှစည်းစိမ်အားလုံးကိုတဲ့အားအနှင်းချင်းဤတင်အားအမြင့်ခြင်း၏တတ်တဲ့အဖြစ်တက်တဲ့အဖြစ်ဤလက်စွပ်ကိုဤလက်စွပ်ကိုတဲ့အားအနှင်းပါသည်တင်အားအမြင့်ပါသည်လက်ခံပေးပါလက်ခံပေးပါဒီသူတို့သမီးဘက်ကတော့ပြင်ဆင်ထားတာရှိပါလားဟုတ်ပြီသူတို့သမီးဘက်ကလည်းပဲထပ်တူပါပဲလို့နော်ထာဝရအတူတူသစ္စာပြုပြီးတော့ကြောင်မြဲတာဆွဲထားပါမယ်စွတ်ထားပါမယ်တဲ့မင်္ဂလာလက်စစ်ဆိုတာမရောက်စားရပါဘူးတဲ့နော်တေတပန်တက်ဆုံးကျွန်တော်တို့စွတ်ထားပြန်ဖြစ်ပါတယ်ဒါမျိုးလဲကျွန်တော်စွတ်ပေးနိုင်ပြန်တဲ့တို့သမီးလက်ဆွဲရအောင်ကျွန်မတဲ့အားပြုခဲ့တော့ဂတိတစ္ဆာများဤတက်တဲ့အဖြစ်၎င်းကျွန်တော်ဤချစ်ချင်းမေတ္တာအားလုံးနဲ့ကျွန်မပိုင်ဆိုင်သမျှစည်းစိမ်များကိုတဲ့အားအနှင်းချင်းဤတက်တဲ့အဖြစ်ဤလက်စွပ်ကိုတဲ့အားအနှင်းပါသည်လက်ခံပေးပါကျမတို့ဘုရားခင်ရှိမှာသစ္စာလည်းဆိုပြီးပြီဒီသစ္စာရဲ့တက်တဲ့ဖြစ်တဲ့လက်စွပ်တဲ့ကျမတို့ဆုနေပါပြီဒီချိန်မှာတော့တို့ကိုလက်ထပ်ပြီးတော့ဆုတောင်းထိမ်းများပေးလို့ဖြစ်ပါတယ်တိတ်ခါရဆရာကုသိုလ်တရားနေပြီးတော့တို့ညကိုလက်ထပ်ပြီးတော့ထိမ်းများပေးမှာဖြစ်ပါတယ်တရားတစ်ခေရှေ့တော်နောက်မှာတော့နော်ဒီနေ့ဓမ္မပရိသတ်များနှစ်သက်တော်မိဘဆွေတို့အားလုံးရဲ့ရှေ့တော်မှာအချင်းချင်းဒုဘောသူတက်ရှင်ဆောင်တင်ပိုက်ပြီးအဆုံးတိုင်သစ္စာပြည့်ပြီးတော့ဘုရားခင်တို့နဲ့ဒီကြည်ရှုပြုစုဆောက်ရှောက်နေတဲ့ချစ်ခင်သွားပါမယ်ဂတိပြုခဲ့တဲ့အတိုင်းပဲဒီနေ့သူဂတိရဲ့တက်တဲ့ဖြစ်ဖို့ရအတွက်လက်စုံများအချင်းချင်းလေးလေးခက်ပြီးဖြစ်တဲ့အတွက်ကြောင့်ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်သုံးပါးတဆူဘုရားတော်ကိုဖိုင်အဖြစ်ပါနိုင်ငံတော်အဖြစ်အနေတော်အခွင့်အရေးအဖြစ်ဟာဝရဘုရားသခင်ကြီးအစိခံကျွတ်ဖြစ်တော်ကျွန်တော်ဆရာစိုးသိန်းကြီးမောင်လာတောင်နဲ့မဆန္ဒထွေးတို့တို့ကိုဟာဝရဘုရားသခင်ကြီးအခွင့်တော်အဖြစ်လက်ထပ်ခြင်းများပေးပါသည်ဒီနေ့မှာစာရွက်ပြန်လို့ဒီဟာအကျဉ်းများဖြစ်ပါပြီ။တရားတော်ကိုလည်းဖြစ်ပါပြီ။ဒါကြောင့်ဘုရားသခင်ဆုံးဖြတ်တဲ့တရားပဲပါမယ်။ရရှိပါအခုဒီချိန်ဟာကျွန်တော်တို့လက်မှတ်ထိုးပွဲရအချိန်ဖြစ်ပါလေ။